အလှပရေရောအလှပပေါ့နော်။မာကျိုးဆိုလဲဆာဂျူရီလုပ်တာရပါရှိပါတော့။ညီမရရာရီရောအာမပေးပါဘူး။ဒါပေမဲ့ဟိုကိုယ်ဘယ်ခေါမလဲပို့ပြီးလှသားမယ်ဆိုလို့ရှိရင်တော့အဆိုင်ဖက်မဖြစ်အောင်လို့တော့ပြပြစစ်စစ်လေးအမ်လုပ်နိုင်ပါစေလို့ဒါပေမဲ့ညီမငယ်ငယ်လေးတွေအလိုမျိုးပြင်ရတာမကြိုက်ဘူး။ကျေးဇူးအမေကတော့မှဒီလောကရဲ့ဒီနုပညာလှုပ်ရှားလုံးမှသာမေကလိန်တော့ဗောနောငငယ်တော့ဆိုတဏ္ဍခါလိန်တော့မှပက်ပြင်းနေတယ်သူဆိုတော့ဟိုလိုမျိုးကိုယ့်ရဲ့အဲဘယ်လိုခေါမလဲအရေးပြားတဲ့ဟိုဆေးတစ်ခုခုထိုးတာတို့မျိုးပစ္စည်းတစ်ခုခုထည့်ထားတာတို့မျိုးဆိုရင်အဲ့လိုမျိုးတွေးတာဗောနောညီမအရန်တွေးတဲ့သူဆိုတော့မကြိုက်ဘူးစကင်ကတော့ညီမကယူဆိုင်တယ်ဆိုတော့တလားတစ်ခါမှထရီမန့်လုပ်တယ်ဗောနောထရီမန့်လုပ်တယ်ပြီးရင်ညီမအမျိုးရှူတင်အမျိုးစကင်ကရှူတင်တွေပါရှင်တော့ကွာကိုအိမ်မှာပဲမတ်စ်လေးအုပ်ပြီးတော့ညာဘက်ဆိုအိတ်တယ်အဓိကညီမတို့ကမိတ်ကပ်တွေအမြဲလေးနေရတဲ့သူကြတော့ကလေးစင်ကတော့အဓိကဗောနောကလေးစင်အဓိကထားပြီးတော့ညီမအလုပ်ဖြစ်တယ်ဗောဟုတ်မိတ်ကပ်ပစ္စည်းတွေလည်းဝယ်ကော့ကိုလည်းပြင်တယ်ပြီးရင်ညီမမိတ်ကပ်နဲ့လည်းညီမအဲ့လိုမျိုးဟွာလေးလုပ်ကြည့်အောင်ဒီဟာလေးလုပ်ကြည့်အောင်ဆိုပြီးဆက်ဆန်းပြီးလုပ်ကြည့်ရပါတော့အဲ့အဲ့လိုမျိုးဝါသနာပါအဲ့လိုမျိုးသူများ changes လုပ်လို့လည်းအဲ့လိုမျိုး change တာတော့မဟုတ်ပါဘူးအဲ့လိုမျိုးဆန်းပြီးတော့လုပ်ကြည့်ကြည့်ရပါတော့ဆိုတော့ဟွာလေးလူတယောက်မှာသူ collection လုပ်တဲ့ဟာလေးရှိကြရပါတော့ညီမကြတော့ရေမွေးတို့ cosmetic တို့နှကန်းတွေတို့အဲ့လိုမျိုးစုရဝါသနာပါရဲ့အဲတချို့ရတော့လေဖက်နက်တွေပါရဲ့အိတ်တွေပါရဲ့ဝယ်ရဝါသနာပါရဲ့ဆိုမဲ့ညီမအဲ့ဒါကြာတိတ်ပြီးတော့နည်းနည်းလောက်ပြင်မယ်အဲ cosmetic တို့နှခမ်းနီတို့ရေမွေးတို့ဝယ်ရသဘောကြတယ်သဘောဝအတိုင်းနဲ့သဘောဝတရားသဘောဝပေးတဲ့အာပစ္စည်းတွေနဲ့ကိုကိုကိုအလားပါဆုံးဖြစ်အောင်နေနိုင်ကြပါစေလို့ညီမဆုတောင်းပေးပါတယ်ညီမအပြည့်ပြည့်တက်ကြီးအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ညီမဆုတောင်းပေးပါတယ်